ဒီဗီဒီယိုကကျွန်တော်ဇော်ဝင်းမောင်ပြောချင်တာနော်ပွဲထက်ရှာတာမဟုတ်ဘူး brother ဖြည့်ရှင်းတဲ့ပုံစံမဟုတ်သေးဘူးမဟုတ်သေးဘူးမဟုတ်သေးဘူးဆိုတာဒီလိုဗျာအခုကျွန်တော်နားလေတယ် brother ကပတ်စံပေးလို့လိုက်လွှင့်ပြီးရောင်းပေးတယ် brother ရတဲ့ပတ်စံ10သိန်းလည်းဖြည့်ဖြည့်မယ်သိန်း20လည်းဖြည့်ဖြည့်မယ်30လည်းဖြည့်ဖြည့်မယ်ဘယ်လောက်လဲကျွန်တော်မသိဘူးအဲ့ထက်လည်းနည်းနည်းပဲဗျာဒါပါတော့အလောက်နဲ့ brother ရောင်းပေးထားတယ်အခုဒီမဲကိစ္စတွေက brother အခုကစိုက်ရှင်းမယ်ဆိုတော့ဘလို့ဖြစ်သွားတာလဲဘလို့ဖြစ်သွားတာလဲကိုကျွန်တော်တို့သိချင်တာဗျာအခုက brother ကစိုက်ရှင်းရမယ်ဆိုတော့ပိုင်ရှင်ကမရှင်းတော့တာလားပိုင်ရှင်ကလိန်သွားတာလားပြေးသွားတာလားဒါမှမဟုတ်ဆက်သွယ်လို့မရတာလားဘလို့ဖြစ်တာလဲအဲ့ဒါကိုကျွန်တော်တို့ကသိချင်တာအခုက brother စိုက်ရှင်းပေးလိုက်လို့ရှင် brother ပတ်စံကုန်သွားတာပဲရှိမယ်နော်ကုန်သွားတာပဲရှိမယ်ပိုင်ရှင်ကြီးကလွတ်နေမယ်လေဟုတ်တယ်မလား brother ကိုပတ်စံပေးပြီးတော့ခိုင်းထားရဲ့လူကလွတ်နေမယ်အဓိကကျွန်တော်တို့ကသူ့ကိုလိုချင်တာသူ့ဘာတူလဲနော်ပိုင်ရှင်ကဘာတူလဲအခု तू ကဖြည့်ရှင်းမပေးတာလားဖြည့်ရှင်းမပေးလို့ brother ကပြန်ပြီးတော့ဒီကိစ္စကိုစိုက်ပေးနေရတာလားအဲ့ဒါကိုကျွန်တော်တို့ကအဖြေတိတိကျကျသိချင်တယ်ဗျာသိချင်တယ်ဆိုတော့ attention ထက်ရှာတာမဟုတ်ဘူးအခု brother စိုက်ပေးရမယ်ဆိုလို့ရှိရင်ကျွန်တော်လည်းစိတ်မကောင်းဘူးဘာလို့လဲဆိုတော့ brother ပတ်စံတတကြီးကုံပါဗျာအဓိကမဆိုင်မဲဆိုင်ရတဲ့ပုံစံဖြစ်နေမယ်ဆိုတော့ကျွန်တော်ကြောင့်လို့လည်းဖြစ်သွားနိုင်တယ်ဗျာဘာလို့လဲဆိုတော့ဒီကိစ္စကိုကျွန်တော်ဆားလိုက်တာ哦နော်ဆားလိုက်တာဆိုကျွန်တော်ကြောင့်လည်းဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ကြောင့်နဲ့ brother ပတ်စံဆိုင်လိုက်ရတယ်ဆိုလို့ရှိရင်ကျွန်တော်လည်းစိတ်မကောင်းဘူးနော်အဓိကကျွန်တော်လိုချင်တာကနော်လိုချင်တာကပိုင်ရှင်ကဘာတူလဲအခု brother ကဆိုက်ရမယ်ဆိုတဲ့အနေထားဆိုတော့ပိုင်ရှင်ကဖြည့်ရှင်းမပေးတာလားပါဘလို့ဖြစ်တာလဲပေါ့နော်ကျွန်တော်တို့အဲ့ဒါကိုသိချင်တယ်နော်ဘရဒါရရပတ်စံအသိ20လည်းဖြစ်ဖြစ်မယ်30လည်းဖြစ်ဖြစ်မယ်ဗျာအဲ့ထက်လည်းများရင်များမယ်နည်းလည်းနည်းမယ်အဲ့လောက်ကလေးနဲ့အခုကဘရဒါအကုန်လုံးကိုပြန်ဆိုက်ပေးမယ်ဆိုတော့မဖြစ်နိုင်ဘူးလေလူတွေအများကြီးတုံတမာကြီးတောင်းလို့ရှိရင်သိ1000လည်းဖြစ်နိုင်တယ်2000လည်းဖြစ်သွားနိုင်တယ်မင်းကဘယ်လောက်ထိရောင်းထားလဲကျွန်တော်မသိဘူးအဲကျွန်တော်စီလာပြောတဲ့လူတွေကဝယ်ထားတာကနံပါတ်600ကျော်နော်နံပါတ်600ကျော်ဖြစ်တဲ့အတွက်ကြောင့်လူ600ကျော်ဝယ်ထားတာလားသူနောက်မှာဝယ်ရလူလည်းရှိနိုင်သေးတယ်နံပါတ်က600ကျော်ဖြစ်နေတာ哦ဆိုတော့ဘာသဘောလဲမသိဘူးလေဘယ်နှယောက်ရောင်းထားလဲမသိဘူးဗျာဆိုတော့အကုန်လုံးကပြန်လိုချင်နေဆိုရင် brother လေးတက်နိုင်မှာမဟုတ်ဘူးနော်ဆိုတော့အဓိကကျွန်တော်တို့လိုချင်တာက brother side ပေးတာ哦မဟုတ်ဘူးဒီရောင်းတဲ့ပိုင်ရှင်ကဘယ်သူလဲအခု तू ကမရှင်းပေးလို့လားအဲ့ဒါကိုကျွန်တော်သိချင်တယ်ဖြည့်ချင်းချက်အမှန်အဲ့ဒါဖြည့်ရမှာအခုဗျာ brother ပြန် side မယ်ဆိုတော့ပြန်ဆိုင်ပေးလိုက်မယ်ဆိုပါစို့အဓိကက brother ကိုယုံလို့ဝယ်ထားကြတဲ့လူတွေချမ်းသာတဲ့လူလည်းပါရင်ပါမယ်ဒါပေမဲ့စင်းရဲပင်မဲ့သူတို့လည်းဒီလိုချမ်းလေးလိုချင်လို့မရှိမဲရှိမဲလေးစုပြီးတော့ကန်ဆန်းလိုက်တဲ့လူလည်းပါချင်းပါမယ်နော်သူတို့ကတော့ချမ်းသာတဲ့ဖြစ်ဖြစ်စင်းရဲတဲ့လူဖြစ်ဖြစ်သူတို့ပတ်စံသူတို့ကတော့ပြန်လိုချင်ပါပဲဗျာနော်ပြန်လိုချင်ပါ brother ဆိုင်ပေးမယ်ဆိုသူတို့ကဝမ်းသာမှာပဲယူမှာပဲလေဟုတ်တယ်မလားသူတို့ပတ်စံပြန်ရမှာဘူးဒါပေမဲ့ brother ဆိုင်ပေးလိုက်လို့ရှင်ဒီရောင်းတဲ့လူကမရှင်းတော့ဘူးလားตัวปี้ตัวล่ะสรุป brother ไลท์เทมมาပြောထားတဲ့အတိုင်းဆိုလို့ရှင်ရောင်းတာ brother တယောက်တည်းမဟုတ်ဘူးလို့သိရတယ်တခြားလူတွေလည်းပါတယ်လို့ပြောတယ်ဘသူတွေလဲတော့ကျွန်တော်မသိဘူး brother ကိုကျွန်တော်နာမည်တိုက်ရိုက်ပြောရတဲ့အကြောင်းရင်းကကျွန်တော်ကိုလာပြောရတဲ့လူက brother like ကနေဝယ်ထားတာဖြစ်တယ်เนาะအဲ့ဒါကြောင့်ကျွန်တော်က brother ကိုပြောရတာဖြစ်တယ်เนาะဆိုတော့ဗျာအခုအကုန်လုံးကတခြားလူတွေကလည်းไลท์လွှင့်ထားတာရှိလိမ့်မယ်ကျွန်တော်တော့မသိဘူးဗျာအဲ့ကိစ္စကကျွန်တော်ဝင်လည်းမပါဘူးကြည်လည်းမကြည့်ဘူးเนาะไลท์လွှင့်တာတွေကိုကျွန်တော်မကြည့်ဘူးမကြည့်တဲ့အတွက်ကြောင့်မသိဘူးအခုသိလာတာဘာလဲဆိုတော့ကျွန်တော်လာပြောရတဲ့လူရှိလို့သိလာတာသိလာဖြစ်တော့ကြောင့်ကျွန်တော်ဖြည့်ရှင်းချက်တောင်းတာဖြစ်တယ်ဘယ်လိုပြောရမလဲ brother ပတ်စံဆိုင်ပြီးတော့ကျွန်တော်လိုချင်တာမဟုတ်ဘူးဒီကိစ္စကိုဖြည့်ရှင်းစေချင်တာဒီလူတွေက brother တို့ရှေ့ကမဲဝယ်တယ်ဆိုတာသူတို့ပတ်စံပေးလိုက်ပြီးတော့ခုနှစ်လကြာမှသူတို့ပတ်စံပြန်ရတာကိုလိုချင်တာမဟုတ်ဘူးဗျာသိလားကျွန်တော်ပြောချင်တာသူတို့ပတ်စံယူသူတို့ကခုနှစ်လပေးထားတယ်ပြီးတော့ပြန်ရတော့လေဒီပတ်စံကြီးပဲဘာမှလည်းဖြစ်မလာဘူးသူတို့လိုချင်တာဒီချမ်းမြေကိုမဲဖောက်ပေးတာကိုလိုချင်တာဟုတ်တယ်မလားပတ်စံပြန်လိုချင်တာမဟုတ်ဘူးပတ်စံပြန်လိုချင်တယ်ဆိုလို့ချင်တော့ဗျာခုနှစ်လကြီးကြာသွားပြီနော်ထားမှာတော့လူ1000ဝယ်ဆိုပါစို့ဗျာမဲကိုတစ်ယောက် 2000 နဲ့နော်မဲ1000ရောင်းလိုက်ရတယ်ဆိုပါစို့ဆိုတော့သိန်း200ပေါ့အဲ့သိန်း200ခုနှစ်လတိတိအတိုးပေးထားလို့ချင်ဘယ်လောက်ထိပွားလာမလဲ brother စဉ်းစားကြည့်နော်လူတွေကပြန်အန်းတာကိုလိုချင်ရင်အစတွေကဝယ်မှာမဟုတ်ဘူးလေအဓိကသူတို့လိုချင်တာမဲကိုဖောက်ပေးတာလိုချင်တာလိုချင်တာဖြစ်တဲ့အတွက်ကြောင့်တကယ်တကယ်ပြန်အန်းနေဆိုရင်တော့ brother အန်းအမှာမဟုတ်ဘူးရောင်းနေပိုင်ရှင်အန်းအမှာဆိုတော့အခုက brother ကစိုက်အန်းအမှာဆိုတော့ကျွန်တော်တို့သိချင်တာတစ်ခုရှိတယ်
ရောင်းတဲ့သူကပြေးသွားတာလားဒါမှမဟုတ်ဆက်သွဲလို့မရတာလားဒါမှမဟုတ်ဆက်သွဲလို့ရရတဲ့ဖြည့်ရှင်းမပေးတာလားဒါကြီးကျွန်တော်တို့သိချင်တယ်ဗျာဘာလို့လဲဆိုတော့အခုဖြစ်သွားတဲ့ဖြစ်စဉ်မှာဖြစ်နိုင်တာတွေကအများကြီးပဲအခု brother ကိုအတုံးချပြီးတော့ရောင်းခိုင်းလိုက်တယ်သူ့မှာပတ်စံတွေအများကြီးရသွားတယ်ရသွားပြီးတော့မှ तू ကအဲ့ပတ်စံနဲ့ပြီးတော့မှခြံဝယ်ပြီးတော့မဲဖောက်မယ်လို့စီစဉ်ထားတာမျိုးပေါ့ဖြစ်နေတာလားနော်ဒါမှမဟုတ်ရင်အစရိယဒီချမ်းသူတယောက်တည်းပိုင်တာမဟုတ်ဘဲနဲ့ကိစ္စရှုပ်ရှင်းနေရှိနေတာလားနော်ဒါမှမဟုတ်ရင် तू ကဒီပတ်စံတွေကိုအသုံးပြုပြီးတခြားမှာလှည့်သုံးထားပြီးတော့အစရိယငွေပြန်အမ်းဖို့ကိုစဉ်းစားထားတာလားနော်အဲ့ဒါကျွန်တော်တို့စဉ်းစားကြရတယ်အများကြီးဖြစ်သွားပြီအခု brother ဆိုက်ပြင်းမယ်ပြောတော့ပိုပြီးစဉ်းစားကြရဖြစ်သွားပြီဒီလူကပြေးသွားတာလားပေါ့ပြေးသွားလားဆိုတော့ထားပါတော့ brother ဆိုက်ပေးနိုင်တယ်ဆိုလို့ရှိရင်နည်းနည်းပပပေါ့မဲတစ်ထောင်ရောင်းထားရင်ဆိုသိန်း200 brother ဆိုက်ပေးနိုင်ပါလားဒါမို့မင်းက1000ရောင်းထားရဆိုရင်ရောသိန်း2000 brother site ပေးနိုင်မှာလား site ပေးနိုင်မှာမဟုတ်ဘူးလေ site ပေးလဲ site ပေးနိုင်မှာလို့ brother ပတ်စံရှိရင်လည်းရှိမှာပေါ့ထားပါတော့ဆိုတော့အဓိကက brother site တာကိုကျွန်တော်တို့ကလိုချင်တာမဟုတ်ဘူးဒီကိစ္စရဲ့အဖြစ်အမှန်ကိုသိချင်တာ brother ကိုအလုတ်လာငါတော့ဘယ်သူဘဝဆိုတော့ brother သိမှာပဲဘာကြောင့်လဲဆိုတော့ light တွေပိုင်းတော့လွှင့်ထားသေးတာကိုနော်ဘယ်သူဘဝဆိုတော့သိမှာပဲသိမှာပဲဆိုတော့အဲ့လူကဘယ်သူလဲအခုကသူမရှင်းတာလားသူမရှင်းလို့ brother ရှင်းရလားဒါမှမဟုတ်လို့ရှင် तू ကရှင်းမယ်လို့ပြောရဲဒါပေမဲ့အချိန်ကြာနေလို့ brother ကဂျားရဲဝင်ရှင်းတာလားနော်အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်နော်ဒါ brother ကိုပြောတာဘာကြောင့်လဲဆိုတော့ကျွန်တော်ဒီကိစ္စကိုကျွန်တော်ဖော်လိုက်တယ်နော်ဖော်လိုက်တဲ့အတွက်ကြောင့်ဂရက်က brother ရှီကိုရောက်လာတယ်ဘာကြောင့်လဲဆိုတော့လာပြောတဲ့လူကလည်း brother နဲ့ brother number နဲ့တည့်ပြီးပြောတော့ပြတော့ကြောင့် brother ရှီရောက်လာတယ်ရောက်လာတော့ရောင်းတဲ့လူကမရှင်းလို့ brother ဝင်ရှင်းလိုက်ရတာမျိုးပါကျွန်တော်လည်းမဖြစ်စေချင်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကြောင့်လည်း brother ဆိုက်လိုက်ရရင်တင်းကဘယ်လောက်ထိဆိုက်လိုက်ရမလဲကျွန်တော်မသိဘူးလေဆိုတော့ကျွန်တော်လည်းအပြင်မကင်းသူကိုခံစားရတယ်အဲ့လောက်ထိတော့ကျွန်တော်မယုံပါဘူးကျွန်တော်ယုံပါချင်လို့ဒီဟာကိုလုပ်တာလည်းမဟုတ်ဘူးအပြစ်မှန်ကိုသိချင်လို့နော်ဒီတော့အဲ့အရာလေးလည်းသိချင်တယ်ဗျာနော် brother ဆိုက်ပေးတာကိုကျွန်တော်လူချင်တာတော့မဟုတ်ပါဘူးဘာဖြစ်သွားတာလဲပိုင်ရှင်ကလိန်တာလားဒါမှမဟုတ်လို့ရှင်သူမရှင်းသေးလို့ကိုယ်ဝင်ရှင်းတဲ့သဘောလားနော်အဲ့အရာလေးကျွန်တော်တစ်ချက်သိချင်ပါတယ်ပြီးတော့နောက်ပြောမှာအဲ့လိုက်လွန်းတဲ့လူတွေဘသူတွေလွှင့်နေကြလဲတော့ကျွန်တော်မသိဘူးဒါပေမဲ့နာမည်ကြီးတော့အများကြီးပဲဟိုတကဖူးပွင့်ခိုင်တို့ဘာလို့လဲတွေ့လိုက်တယ်နော်ဆိုတော့အလုအပ်လာပြီဆိုလို့ရှိရင်အလုရှင်ကဘသူလဲသိရမယ်ဒီလူရဲ့ပိုင်ဆိုင်မှုကဘာလဲဒီလူကယုံရတဲ့လူဟုတ်ပါမလားနော်အကယ်၍များငါရောင်းလိုက်တဲ့ဒီပစ္စည်းကပတ်စံနေရပြီးတော့မှဒီလူကပြေးသွားရင်ငါကဖြည့်ရှင်းပေးနိုင်ပါမလားအဲ့ဒါကိုဒီ life လုပ်တဲ့လူတွေကစဉ်းစားဖို့လူတွေကြိုးစဉ်းစားရမှာဗျအကိစ္စတွေကကြိုးစဉ်းစားရမှာဘာမှမလုပ်ခင်စဉ်းစားရမှာ brother တို့အလုပ်လက်မခံခင်ဒါတွေကစဉ်းစားရမှာကြုံညာတစ်ခုကြုံညာပေးရတယ်ဆိုတာကကိုကြုံညာပေးမဲ့ပစ္စည်းကတာဝန်ယူမှုတာဝန်ခံမှုဘယ်လောက်ရှိလဲအဲ့ဒါကို brother တို့ကြည့်ရမှာဒီကိစ္စတွေကကျွန်တော်ပြောနေရမှာမဟုတ်ဘူး brother တို့သိရမှာနော်ကျွန်တော်ဝင်ပြောမဲ့ကိစ္စတွေမဟုတ်ဘာလို့လဲဆိုတော့ကျွန်တော်ကအဲ့လိုကြုံညာတွေပိုင်းလက်ခံနိုင်ကောင်းလည်းမဟုတ်ဘူးလောင်းစားတွေအများကြီးကျွန်တော်ရှိလာတယ်လက်မခံဘူးကျွန်တော်အရင် page မှာဆိုတော့သိပါတယ်ကျွန်တော်အရင် page ကိုသိရတယ်သိတယ်နော်ဆိုတော့ကျွန်တော်ကလက်ခံတဲ့ကောင်မဟုတ်ဘူးဆိုတော့ကျွန်တော်ဒီကိစ္စတွေသိမှာမဟုတ်ဘူးဗျာကျွန်တော်မသိနိုင်တဲ့ကောင်ဘေးလူအပြင်းလူနော်လူတီများတဲ့ကောင်တယောက်လည်းမဟုတ်ဘူးကျွန်တော်လူတီများရဲဆိုလို့ရှိရင်တော့ကျွန်တော်ဘယ်သူလဲဘယ်သူမှမသိဘူးနော်ဆိုတော့အဓိက brother တို့ကအလုပ် app ပြီဆိုလို့ရှိရင်ပတ်စံတစ်ခုတည်းကိုကြည့်လို့မရဘူးဗျာ brother တို့သိန်း10သိန်းပေးလား20ပေးလား30လား50လား100လားဗျာနော်သူတို့ဘယ်လောက်ပေးလဲကျွန်တော်မသိဘူးကျောင်းညာစီကဘလောက်ပေါ့လဲကျွန်တော်မသိဘူးနော်ဘလောက်ပေးလဲဆိုတော့ကြည့်ရမှာမဟုတ်ဘူးကိုအလုံးလက်ခံတဲ့အလုတ်ကဘလောက်ထိခိုင်မာမှုရှိလဲနော်ဘာကြောင့်လဲဆိုတော့ဒါတော့သူကကိုယ်တိုင်တော့အနုပညာရှင်တွေလို့ပြောတယ်ဗျာကျွန်တော်တို့အနုပညာရှင်လို့မခံယူအတဲပြောတာနော်ထားပါတော့ brother တို့ကိုကြိုက်တဲ့လူတွေရှိတယ်ပြိတ္တတွေရှိတယ်အဲ့ဒီလူတွေကို brother တို့ကဒီပစ္စည်းကိုချပြမှာချပြမှာဖြစ်တဲ့အတွက်ကြောင့်ဒီပစ္စည်းဟာတောင်ယူမှုတောင်ခံမှုရှိရလားဒါပေမဲ့အလောက်ကုန်ပစ္စည်းတခုရောင်းနေဆိုလို့ရှင်လေဒီပစ္စည်းကလူတွေရဲ့ skin ပေါ်မှာဘာတွေ effect ရှိနိုင်လဲတေချာရဲ့လားနော်ဒီပစ္စည်းကစိတ်ချရဲ့လားဆိုတော့ brother တို့ကစိတ်ရမှာဟိုကမင်းငါသိန်း90ပေးမယ်ကွာဒါလေးကြောင်ညာပေးဆိုတာနဲ့ brother တို့ကလက်ခံလိုက်ရမှာမဟုတ်ဘူးစိတ်ရမှာသိလားဆိုတော့ဒီကိစ္စက brother ကဂျားရဲ့စိုက်မယ်လို့ပြောထားတော့ဘာလို့အမှားလဲကျွန်တော်တို့ကမသိရအောင်ပိုင်ရှင်ရပဲနော် brother တို့အလုပ်အပ်တဲ့လူကပဲလိန်သွားတာလားနော်ဘယ်လိုလဲကျွန်တော်တို့မသိရဘူး brother ဆိုက်ရမယ်ဆိုလို့ရှင်လေကျွန်တော်တို့စိတ်မကောင်းဒါအမှန်ပြောတာစိတ်မကောင်း
ဘာလို့လဲဆိုတော့ဒီကိစ္စကိုကျွန်တော်ပေါ်လိုက်တာကိုကျွန်တော်မပေါ်ရင်ဒီကိစ္စကသူ့ဟာသူအီယောအီယောနဲ့တွားနေအောင်ပါပဲနော်ဆိုတော့ကျွန်တော်ပေါ်လိုက်တာဖြစ်တဲ့အတွက်ကြောင့်ဘာသာစားရမယ်ဆိုကျွန်တော်စိတ်မကောင်းဘူးဆိုတော့ကျွန်တော်တို့သိကျင်တာကဒီပိုင်ရှင်ကဘာလို့သွားတာလဲနော်ဘာလို့သွားတာလဲလိန်သွားတာလားမဖြေရှင်းပေးသေးတာလားဖြေရှင်းမယ်ဆိုပြီးကြာနေလို့လားနော်အဲ့ဒါကိုကျွန်တော်တို့သိကျင်ပါတယ်နော်ပြီးတော့ကျွန်တော်ခုနကကိစ္စထပ်ပြောမယ်ဗျာအခုဇော်ဝင်းမော်တယောက်တည်းကိုပြောတာမဟုတ်ဘူးအဲ့လိုတစ်တော့ပေါ်ကပေါက်လာတဲ့ဆယ်လီဆိုတဲ့လူတွေအကုန်လုံးကိုပြောရဗျာနော်ဒါစေနာနဲ့ပြောတာစေတနာနဲ့တတိပေးတာပါနော်ကျွန်တော်တောင်းမြစ်ကတ်တဲ့လူတွေအများကြီးပဲနော်ဘရာသာလို့လည်းပါတယ်ကဒါတည်းပြောတာဒါမဲ့စေနာနဲ့ကျွန်တော်ပြောပြမယ်အလုလက်ခံပြီဆိုလို့ရှိရင်အဲ့ဒါတွေစေရမှာဗျာကျွန်တော်ဘာမှမဟုတ်တဲ့ကောင်လူဘာမှမသိတဲ့ကောင်တော့အဲ့လိုကိစ္စတွေစဉ်းစားတယ်နော်လောင်းကစားကိုကျွန်တော်ဘာလို့မကြော်ညာလဲဆိုတော့အဲ့အချက်တွေပါတယ်ဒါမှမဟုတ်ကိစ္စကြီးကလည်းလောင်းကစားကြီးဗျာဒါမဲ့ကျွန်တော်ကကြော်ညာပေးလိုက်တယ်ကျွန်တော် page ကတည်ရလူတွေကသွားစော့ကြတယ်ဆိုပါစို့ဒီလောင်းကစားကြီးကနောက်ကျတော့လိန်သွားရင်ဘယ်နဲ့လုပ်မလဲဟုတ်တယ်မလားလောင်းကစားဆိုတဲ့အရာကျွန်တော်စီကိုအလုလာအဲအကောင့်တူနေပဲလာအပ်တာလောင်းကစားတွေဘယ်တော့မှအကောင့်စင်းနဲ့လာမအပ်ဘူးလောင်းကစားပိုင်ရှင်ဘယ်တော့မှအကောင့်စင်းနဲ့လာမအပ်ဘူးအကောင့်စင်းနဲ့ဘယ်တော့မှအလုလာမအပ်ဘူးအတူနေပဲလာဆိုတော့ကျွန်တော်တို့ကအတူကြီးကိုအလုလက်ခံလိုက်ရင်နောက်ဆက်တွဲပြဿနာတွေကကျွန်တော်ဘောရောက်လာမှာကျွန်တော်ဘာမှမဟုတ်တဲ့ကောင်တော့လူမသိတဲ့ကောင်တော့အဲ့အရာကြီးကျွန်တော်နားလေတယ် brother တို့ပူနားလေရမှာဘောင်းလေဆို brother တို့ဘေးမှာဆိုလို့ရှိရင်ဥခင်လိုက်နို့လို့ဗျာဟိုဝါရင့်နေတဲ့လူတွေရှိတယ်နော်ဝါရင့်နေတဲ့ဒီလောကထဲမှာကျင်လည်နေတဲ့လူတွေရှိတယ်ဆို brother တို့ကသိရမှာလှုပ်လက်ခံနေဆိုပတ်စံတကူတွေမကြည့်ရဘူးဗျာနော်အဲ့ဒါလေနောက်ဆုံးတော့တတိထားပါဗျာအခုကိစ္စ brother ကစိုက်မယ်ဆိုလို့ရှိရင်လည်း brother စိုက်နိုင်လို့စိုက်တယ်ဆိုလို့ကျွန်တော်တော့မကန့်ကွက်ဘူးဟုတ်တယ်မလားဘာလို့လဲဆိုတော့ဟိုပတ်စံပေးထားတဲ့လူတွေကလည်းသူတို့ပတ်စံသူတို့ပြန်လို့ခြင်းပါပဲလေမကန့်ကွက်ဘူးဒါပေမဲ့ဒါတော့ဖြည့်ရှင်းသည်အစစ်အမှန်မဟုတ်ဘူးနော်အမှန်တကယ်ဖြည့်ရှင်းပေးရမှာကပိုင်ရှင်ရဖြည့်ရှင်းပေးရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ကျွန်တော်ခုနကမေးတဲ့ဟာလေးသိချင်တယ်ပိုင်ရှင်ရပြေးသွားတာလားဒါမှမဟုတ်ဘာကြောင့်လဲနော်အဲ့ဒါလေးသိချင်ပါတယ်ဟုတ်ပြီကြည့်ပြတာကျေးဇူးပါเนาะကျွန်တော်ပြောတဲ့ကိစ္စတွေလည်းမမေ့ပါနဲ့နောက်ဆိုတတိထားပါ brother တို့ brother ပြောတယ်လို့ brother လူငယ်နောက်မှာတက်လန်းကြီးအများကြီးရှိသေးတယ် brother တက်လန်းကိုကျွန်တော်လည်းမပိတ်ချင်ဘူးเนาะ brother ဘလို့ပဲအောင်မြင်နေအောင်မြင်နေဗျာเนาะကျွန်တော်ပြောတယ်လို့တစ်တော့ကတက်လာတဲ့ဘာကောင်ညာကောင်ဗျာအဲ့လိုအောင်မြင်လဲအောင်မြင်ပါစေဒါ brother အောင်မြင်မှုနဲ့ကိုယ်အောင်မြင်မှုနဲ့ကိုယ်ပဲကိုယ်ပြည့်တတ်နဲ့ကိုယ်ပဲเนาะဒါကိုကျွန်တော်အသောမြင့်ကလူပြောချင်လဲပြောမယ်ဗျာเนาะဒါပေမဲ့အဲ့ဒါကြီးကိုကျွန်တော်ဘာမှထွေထူးထူးကြီးသက်ကြီးပြောစရာမရှိဘူးနော်ဒါပေမဲ့လုပ်တစ်ခုလုပ်ပြီဆိုလို့ရှိရင် professional ဆန်ဆန်လုပ်ပါနောက်ဆက်တွဲကိစ္စတွေကိုစဉ်းစားပါပတ်စံတစ်ခုတည်းကိုမကြည့်ပါနဲ့နော်အဲ့ဒါလေးကျွန်တော်အကြံပေးချင်ပါတယ်နော်ကျေးဇူးတင်ပါတယ်အော်နောက်ပြီးတော့တစ်ခုမေ့လို့သွားဆဲနေတဲ့လူတွေအရင်မဆဲကြပါနဲ့ဦးနော်အရင်မဆဲကြပါနဲ့ဦးဖြစ်စီကကျွန်တော်ဘာမှမသိဘူးနော်ကျွန်တော်လည်းမဆဲခိုင်းထားအောင်နော်ကျွန်တော်သူ့ကိုလိန်တယ်လို့လည်းကျွန်တော်မပြောထားအောင်နော်တော့じゃကျွန်တော်အပြစ်ဖြစ်လာမှာဆိုလို့ဒါကျွန်တော်ထပ်ပြောတာပါသွားမဆဲကြပါနဲ့ဦးသူတို့ဘလူးရှင်းမလဲစောင့်ကြည့်ဗျာနော်ဘာဖြစ်သွားလဲစောင့်ကြည့်ပြီးတော့မှလုတင်တာလုအရင်သွားမဆဲကြနဲ့ဦးနော်ကျေးဇူးပါ